ရန်ကုန်မှာပြစ်ခတ်ပောက်ကွယ်မှုတွေကြောင့်လုံခြုံရေးတိုးမြင့်ထားပါတယ်။ရန်ကုန်မှာဒီဇင်ဘာ1ရက်နေ့ကစပြီး9ရက်နေ့ထိရန်ကင်းတင်ငင်းကျောင်းခရိုင်မြောက်ကလပ်ပါတဲ့အလုံးမျိုးနယ်တွေမှာတနက်ပြစ်ခတ်မှုဘုံနဲ့ပြစ်ခတ်မှုတွေကြောင့်လုံခြုံရေးတိုးမြင့်ထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့9ရက်အတွင်းတင်ငင်းကျောင်းမြို့နယ်မှာအမျိုးသားဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌတပ်ဖြတ်ခံရပြီးရန်ကုန်နယ်ဆရာလွတ်တော်ဝင်ရန်ကင်းမြို့မှာရဲစခန်းသူဝနနယ်မြေရဲစခန်းခရိုင်ရဲစခန်းဒါပေမဲ့တက်ဂိတ်စခန်းနဲ့ရောက်ကလာပါမြို့နယ်ဒီမှာလည်းဘုံနဲ့တက်ခတ်မှုတွေရှိခဲ့တယ်လို့သိရပါတယ်။ဒါကြောင့်ရန်ကုန်မှာလုံခြုံရေးတိုးမြင့်ထားပါတယ်။ဒီအပိုင်းအတွင်းမှာဖြစ်နေတဲ့မြို့နယ်တွေရှိပါတယ်။ခရမ်းမှာဖြစ်တာ3ကြိမ်လောက်ရှိတယ်။ရန်ကင်းမြို့မှာရေစခန်းနဲ့လွတ်တော်ဝင်မှာဘုံပေါက်တယ်။မြောက်ကလာမှာဘုံပေါက်တာလည်းရှိတယ်။မပေါက်သေးတာတွေလည်းတွေ့တယ်။အခုလိုတွေစတက်ဖြစ်တော့လုံခြုံရေးကိုတိုးမြင့်ချထားတာလို့ဆိုပါတယ်။သူနာမြို့နယ်တန်သူမာလမ်းပေါ်ရှိသူနာနယ်မြေရေစခန်းမှာဒီနေ့မနက်9နာရီကျော်ကဘုံပေါက်ခွဲပြီးနောက်စံပြတံတားနဲ့စံပြစည်တံတားနဲ့ဗေဒီတံတားဝင်ကျင်မှာပိတ်ဆို့ဆစ်ဆဲမှုတွေရှိခဲ့ပါတယ်။သင်္ကန်းကျွန်းမှာအခုလိုပြစ်ခတ်တိုက်ခိုက်တာတွေရှိတော့အကုန်လုံးလမ်းသွန်းလှန်တာတွေကိုဆစ်ဆဲတာတွေရှိပါတယ်။မသင်္ကန်းတဲ့သူတွေရဲစခန်းခေါ်သွားပါတယ်လို့ပြောပါတယ်။ဒါပြင်မြောက်ကလာပါမျိုးနယ်မှာလည်းဘုံပေါက်ကွဲမှုတွေရှိခဲ့ပါတယ်။ရွှေပေါက်ကံမျိုးနယ်ရုံမှာလည်းမပေါက်ကွဲသေးတဲ့လက်လုံဘုံတွေ့တဲ့အတွက်ကြောင့်ဖျက်ဆီးခဲ့ရပါတယ်။ဒီလိုနေ့စဉ်ရက်ဆက်ပြစ်ခတ်တိုက်ခိုက်ရတာကြောင့်တရှိရန်ကုန်တိုင်းစစ်ထောင်စုကအထူးတပ်ဖွဲ့နဲ့လက်မြခံတရင်တပ်ဖွဲ့တွေပေါင်းပြီးလှည့်ကင်းလှည့်နေတယ်လို့သိရပါတယ်။ဒီဇင်ဘာတရနေ့ကလည်း9ရက်နေ့အတွင်းပြစ်ခတ်တိုက်ခိုက်ခံရတဲ့ပတ်သက်ပြီးမြို့သားဒီမိုကရေစီပါတီတဲ့ NNDP ဥက္ကဋ္ဌဦးတန်းထွန်းတေဆုံမှုကလည်းတော့ကြံတေဆုံတဲ့ဖြစ်စဉ်မရှိဘူးလို့သိရပါတယ်။